ဒီပါဝင်ယောဂကုသခံရမှုတွေရနေခဏရရှိစေဖို့အတွက်ကိုကံအားကောင်းဖို့လိုပါတယ်။နေ့စဉ်ရေလုံလောက်တောက်သုံးခြင်းကကိုကံအားမြင့်စေပါတယ်။ရေတက်လုံလောက်စွာရှိခြင်းရလဲကျန်းမာရေးပြဿနာတွေကိုကာကွယ်နိုင်တဲ့အတွက်ရေမစားသည့်တိုင်အောင်ရေကိုမကြာခဏတောက်သုံးပါ။